PTTEP ကမြမကန်းလွန်ရှိကန်းလွန်လောက်ွက် M9 နဲ့ M3 တို့မှာ Geophysical Site Investigation GSI Survey လုပ်ငန်းတွေကိုဇန်နဝါရီလ29ရက်မှမေလ25ရက်အထိဆောင်ရွက်မှာဖြစ်ကြောင်းသတင်းထုတ်ပြန်ထားပါတယ်။မြမရေနယ်နဲ့သဘာဝတန်ခွေလုပ်ငန်းနဲ့ရေနယ်ရှောက်ဖွေတူးဖော်ရေးလုပ်ငန်းတွေမှာအကျိုးတူပူးပေါင်းဆောင်ရွက်လျက်ရှိတဲ့ PTTEP International Limited ဟောကန်းလွန်လောက်ွက်အမှတ် M9 နဲ့ M3 တို့မှာ Geophysical Site Investigation GSI Survey လုပ်ငန်းတွေကို Survey Vessel MV PTSC Researcher နဲ့ဆောင်ရွက်သွားမယ့်တင်ပြရတွေကိုထုတ်ပြန်ထားပါတယ်။တို့ဖြစ်အောင်ကန်းလွန်လောက်ွက် M9 နဲ့ M3 တို့မှာ Geophysical Site Investigation GSI Survey လုပ်ငန်းများဆောင်ရွက်နေစဉ်ကာလအတွင်းလုပ်ငန်းများနှောင့်နှေးကျန်းကျာမှုမဖြစ်ပေါ်စေရေးအတွက်အဆိုပါလုပ်ငန်းခွင်တင်ပြရများမှ4ကီလိုမီတာပတ်လည်အတွင်းရေကြောင်းသတိပေးချက်ထုတ်ပြန်ကြေညာထားပါတယ်။ရန်ကုန်မြို့ကလျှက်စစ်တအားပေးနိုင်မှုကန်းလွန်လောက်ွက် M9 နဲ့ M3 မှထွက်ရှိတဲ့သဘာဝတန်ခွေကိုအသုံးပြုပြီးကြိုက်လက်ဒေသမှာမဂဝက်600ဓာတ်အားပေးစက်ယုံစီမံကိန်းကို PTTEP ကဒေါ်လာ1ဘီလီယံခန့်ရင်းနှီးမြှုပ်နှံကလောက်ကန်ခွင့်ရရှိခဲ့ကြောင်းလျှက်စစ်နဲ့စွမ်းဝင်ကြီးဌာနမှ2020ပြည့်နှစ်ဒီဇင်ဘာလအတွင်းကထုတ်ပြန်ခဲ့ပါတယ်။ PTT ရင်းနှီးရှောက်ဖွေရေးနဲ့ထုတ်လုပ်ရေးအများပိုင်းကုမ္ပဏီလီမိတက် PTTEP ဟာမြန်မာအစိုးရထံမှစီမံကိန်းလုံပိုင်권ရရှိပြီးတဲ့နောက်မြန်မာနိုင်ငံရဲ့ပြည်တွင်းသဘာဝတန်ခွေကိုအသုံးပြုပြီးသဘာဝတန်ခွေ3လျှက်စစ်တအားပေးစက်ယုံစီမံကိန်းကိုအကောင့်ထက်ပေါ်ဆောင်ရွက်သွားမှာဖြစ်ပါတယ်။ရင်းစီမံကိန်းလုံဆောင်ရခြင်းမှာမြန်မာနိုင်ငံရဲ့စွမ်းဝင်ဖူလုံရေးအတွက်ပံ့ပိုးပေးရန်နဲ့ကုမ္ပဏီရဲ့ရည်မှန်ချက်အတိုင်းစီးပွားရေးလုပ်ငန်းအသစ်များရှာဖွေသွားဖို့ရည်ရွယ်ဆောင်ရွက်တာဖြစ်ပါတယ်။မော်ဒမပင်လယ်ကွေးရှိမြမကန်းလွန်သဘာဝတန်ခွေလောက်ကွက်များဖြစ်တဲ့ M3 နဲ့ဇော်ဒီက M9 တို့မှထွက်ရှိရေးပြည်ရင်းသဘာဝတန်ခွေတို့ကိုအသုံးပြုပြီးစီမံကိန်းကိုဆောင်ရွက်သွားမှာဖြစ်တာကြောင့်ပြည်ရင်းသဘာဝတန်ခွေအသုံးပြုမှုမြန်မာလာစေပြီးနိုင်ငံတော်အတွက်ဈေးနှုန်းသက်သာတဲ့လျှက်စစ်တအားကိုထုတ်လုပ်ဖြန့်ဖြူးပေးနိုင်မယ်လို့သိရပါတယ်။စီမံကိန်းမှထွက်ရှိလာမဲ့ဓာတ်အားထုတ်လုပ်မှုပမာဏဟာလက်ရှိမြန်မာနိုင်ငံရဲ့လျှက်စစ်ဓာတ်အားထုတ်လုပ်မှုစက်တက်ဆင်အားပမာဏရဲ့ဆရာကင်နှုန်းခန့်ရှိမယ်လို့မျှော်မှန်းထားပါတယ်။အဆိုပါစီမံကိန်းမှထွက်ရှိလာမဲ့လျှက်စစ်ဓာတ်အားများကိုစေဘောဖြစ်စတင်လက်ပတ်တဲ့နေ့မှစပြီးနှစ်20တက်တန်းအပြင်9နှစ်ထပ်မံတက်တန်းတိုးပြီးလျှက်စစ်နဲ့စွမ်းဝင်ကြီးဌာနလျှက်စစ်ဓာတ်အားထုတ်လုပ်ရေးလုပ်ငန်းဤထံရောင်းချသွားမှာဖြစ်ပါတယ်။